Hello, alo mọi mình là bạn nói free control piano chưa số bài đấy. Nói đến việc mình chẳng nhà cái đó overhead crane chẳng vụ việc gì mà chụp bài đấy. Ok, và ở đây chúng ta muốn tung nền nền cho nó đủ. Bao nhiêu nền bích sĩ thì cũng được chia lại nhau. Hả bên đó, nhưng mà rồi nó được bảo bám lấy số nhỉ. Main, là xin nó của tàu bộ tàu nó. East này west của tàu bộ tàu, tìm line bám mấy. Bên đi mà lấy tu bảo bám lấy số nhỉ. ที่มาเล่นเป็นไลน์ทุกคนก็นะดูเลยชินในนักวิชีพด้วยโอเคผมมาเช้าผมมาเช้าโอเคปีนี้ที่อีสเนี่ยเวสกูชินในนักวิชีพด้วยส่วนนี้เราที่มาดีมอเตอร์ลีดปั๊มเองผมเป็นในที่แบบเบลนซ์เพียงเอาดีมอเตอร์ผมก็จะลงไปลงเทปิดอะไรบ้างนะแต่ไม่คอนโทรลอะไรทุกคู่เลยแบบว่าไอ้เราจะแบบไม่ปกเนี่ยมาเรามอเตอร์ทุกคู่เลยไปเทปิดทั้งวันเลยโอเคปีนี้บ้าบอมเลยส่วนที่ตอนนี้มีอะไรกูชีพด้วยกูเราที่มามอเตอร์จะลงไปเองนะมอเตอร์ลงไปไม่เป็นอพอเอาชิบูตัวกูมอเตอร์จะลงไปไม่บ่เนาะมอเตอร์อารมณ์มาตรงลงไปไม่บ่โอเคเอาเดี๋ยวนี้เราดีกว่าเบียร์นี่สปายเป็นเลยบ่เนาะสปายเป็นไอ้เราไม่เจอกันมาเราจะเจอในเรื่องปายเรียบไปบ้างเลยส่วนไอ้ชิ้นเนี่ยเราส่งมาบ้างไปส่วนลิมิตสวิตช์เรียบไปไหมชิ้นส่งมาเลยลิมิตสวิตช์เราส่งมาเลยลิมิตสวิตช์ไปไหมโอเคตอนนี้ยังมาเลยรู้ไหมตามมาลิมิตสุดตลงยังมาลิมิตสุดตลงไปไหมโอเคอาจจะเห็นเราเช่นเราตามยังกับบาตรงนี้สิลิมิตสุดที่ตรงท้ายบ่เนาะโอเคเราได้บาจันนี่แล้วสิอัพว่าอัพบ่เนาะอัพทาวอัพทาวจะโดนลิมิตสุดที่ตรงลงไม่ยาวบ่เนาะไม่ใช่เราจะมุ่งเราบาที่เปลี่ยนตรงท้ายเลยสิเดี๋ยวมาไฟล์ลิมิตอะไรก็เลยลิมิตสุดกูเปลี่ยนตรงท้ายไปเลยที่ก่อนอะไรอะไรสิลิมิตปงจันดูไปlimit switch ตะคู่ไปบ่เนาะ limit switch ตะคู่ถ้าเจอตัวบาลบุเลยอพอเนี่ยเอากูกันตะโพตะบ่เนาะ limit switch กับลุลุลุมเลยส่วนดิบักกะอพอซงยောက်มั้ยส่วนบ่เนาะดิจูอ่ะอพอซงยောက်ตาไปส่วนเราดิกาวนี้กูต้วยตุ้มเป็นส่วนใส่มั้ยตะคู่ลงมั้ยโอเคพี่อเลลောက်ยောက်နေไปส่วนดิอตันเลียอเลมาเว้ยရှိมั้ยพี่ออกซงจ่าวามั้ยดูเฉิงท้าได้ point ยောက်ไปส่วนเนี่ยเราดิกาวนี้กูต้วยตุ้มเป็นส่วนใส่มั้ยตะคู่กูลงไปเลยมั้ยบ่เนาะဟုတ်ပြီအဲ့ဒါဆိုရင်ဒီ limit switch နဲ့ဒါနဲ့ဘာကွာလဲဆိုတော့ကျွန်တော်တို့ဒီ limit switch တွေကိုကျွန်တော်တို့မှာတုံးလဲဆိုရင် control line နေမှာထည့်ပြီးတော့တုံးမိထားရပါတော့နော်ဒီမှာ no nc ရှိမယ်နော်ဘာကိုတုံးထားလဲဆိုရင် normally close and nc contact ကိုတုံးမိထားတယ်ဒါတွေက control line မှာတုံးမယ် limit switch တွေဖြစ်တယ်ဒါကြတော့ဘာမှာတုံးလဲဆိုရင် power line မှာတုံးမှာโอเคနော်အားကိုနည်းနည်းနားလည်မယ်ထင်တယ်ရှင်းအောင်တောင်မြတ်ကို limit switch လေးတုံးတယ်ပြီးတော့အပေါ်အောက်ကိုပါတုံးလဲဆိုတော့ fire limiter ဆိုရဲ power line ကိုဖြတ်တောင်းမဲ့ switch ကိုတုံးပါတယ်ပြင်ပါပါအောင်လဲဆိုရင်သူ့ကိုထိန်းချုပ်ဖို့အတွက် remote control တစ်လုံးပါမယ် remote မှာပါပါလဲ emergency stop ပါမယ် app ပါမယ် down ပါမယ် east west short knob အားထုတ်လုံးပုံမူတည်ပြီးတော့ဒီဟိုကလည်းအပေါ်အောက်ရှင်းနောက်တည်းဒါနယ်လေးအစီအစဉ်လွှဲရင်လွှဲနိုင်တယ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့ဒီ system ထဲမှာပါလာတာအကုန်ပဲပေါ့โอเคပြင်အဲ့ဒါဆိုရင်ကျွန်တော်တို့ဒီ system တစ်ခုလုံးကို power blue ပေးမလဲပေါ့နော် moving pad ဖြစ်နေတာဟိုဒီကောင်ဟိုရွှေ့လိုက်ဒီရွှေ့လိုက်ဆိုတော့ကျွန်တော်တို့ဒီမှာပါရှိမယ်ဆိုရင်ဒီမှာ bin line တခုရှိမယ်โอเคဒီမှာပေါ့နော်ဒီကောင်ကြီးပြေးဖို့အတွက် line ဒါ lead line ပေါ့အဲ့ဒီ line ကဘာပါလဲဆိုတော့ဒီမှာဟိုဘယ်လဲ bus ပေါ့နော် bus really ပါတယ်မှာလေးချောင်းပါတယ်ပါလဲဆိုရင် RYB neutral ဒီထဲမှာ power supply က PB တာ breaker ဖွင့်လိုက်တာပြီး breaker ဖွင့်လိုက်ပြီးဆိုတော့ ਨੇ ဒီထဲကို power ရောက်ပြီးသားပေါ့နော် RYB neutral ရောက်နေပြီအဲ့ဒါလေးကိုကျွန်တော်ဘယ်ကနေယူလဲဆိုတော့ဒီမှာအတန်လေးရှိရနော်ဒီအောက်မှာဒီ separate လေးနဲ့ကန်ထားတဲ့မောင်းတန်လေးရှိတယ်အဲ့မှာ copper လေးပါမှာပေါ့နော်ဒီမှာဒီလိုမျိုးဒီကအောက်ပိုင်းကကြည့်ရဒီလိုလေးအဲ့ဒီကနေပြီးတော့ဒီကောင်လေးကိုအဲ့ဒီညောင်းနေပေါ့နော်တွင်းလိုက်တာအဲ့ဒါဆိုတော့ဒီထဲမှာ RMB က line ရှိနေတဲ့ကြောင့်ဘာလေးထားတာဆိုတော့ insulation တွေထားပေးရပါတော့အထဲမှာပဲ copper ကြောင့်အထဲမှာပဲရှိတယ် okay အဲ့ဒါဆိုဒီလိမ်မော်ရံ၃ခုက RMB ပေါ့နော်ဒီအပြင်တစ်ခုအစိမ်းရောင်လေးက neutral ပေါ့အဲ့ဒါကျွန်တော်တို့ဒီကောင်ဘယ်အရှိရှိရှိအနောက်ရှိရှိဒီကောင်ကြီးကလိုက်ပြီးတော့ရွှေ့နေမှာရွှေ့နေမဲ့ဆိုတဲ့အတွက်ကြောင့်မလို့ဒီ power ဒီအမြဲတမ်းပဲ control panel ကို power လာနေမှာပေါ့နော်ရောက်နေမယ်အဲ့ဒီကနေမှကျွန်တော်တို့ power ကိုယူသုံးခြင်းဖြစ်ပါတယ်ဟုတ်ပြီဒီအထွက်လာတဲ့ power ကိုမှကျွန်တော်တို့ဘာဘာတွေအတွက်သုံးလဲဒီ motor တွေအတွက်သုံးတယ်ဒီ control panel ကိုပို့တာပေါ့နော်ဒီ control panel ပို့တယ်အဲ့ဒီကနေမှဘာကို control လုပ်လဲဆိုရင်ဒီအရှိနောက် motor နှလုံး control လုပ်မယ်တောင်မြောက် motor control လုပ်မယ်ပြီးရင်ဒီ up or out ပေါ့နော် app down motor ကို control လုပ်ပြီးမှဖြစ်ပါတယ်โอเคအဲ့ဒါဆိုရင်ဒီအပိုင်းလေးတော့နားလည်မယ်ထင်ပါတယ်
अभी ना ऐसे ही ना नार्ड को बेबी आज ना करो भाले सो ही ठीक फ़ायर लिमिट आले करे लिमिट स्विच ली बलू लो लो द्वारे ले सुनाओ हिम बेबी आमे भाभी लो ऐसा दिखाओ नहीं क्या प्योर जाम लो लिमिट स्विच का तू आ नमली क्लोज टाउन हारे सो ही तू उठी लाए भाभी तो हमें ओपन पे तो हमें अभी ना ठीक है लो नमली ओपन टाउन हारे सो ही तू उठी लाए क्लोज पे तो हमें धारो पोग में लिमिट स्विच पे हो ना ऐसा धारी हो ना कौनसू टाइगर शेम जाम आवे खारे बेबी आरो में ऐसे ही नारु दीमा दिखाओ ली वो जिन्सों शेम जा भी में เฉลาบจริงๆมั้ยอาจารย์นี่มาดีกองนี้ก็นรุที่เมาส์เนี่ยลิวป่ะเนาะดิสวยทุบดาสวยเต็นน่ะไอ้กองลิวบาเนี่ยหลุดเลยส่วนนรุดีมาบาเลยเสียบแดนลีเนี่ยเอาหลุดเลยเนาะเสียบแดนลีเนี่ยหลุดเลยไอ้เสียบแดนบลูมิวหลุดลงมาเลยส่วนดีมาส่วนนรุจูป่ะเนาะดิมาสล็อตลีเลยแท้ๆดิกองจูอกูจะลีลีบาเลยไอ้ดิกองลีริงลีอ่ะดิบักกูตะพี่ๆยอกๆยอกลามาเนาะยอกลาไปแล้วนรุดีเนี่ยกู ဒီမှာသူအဂျက်စ်လောက်ထားတဲ့နေရာကိုသွားထိပြီးတော့မှာဒီကောင်လေးကိုဆွဲထုတ်တာဖြစ်ဆွဲသွင်းတာဖြစ်လုပ်မယ်ဒီပုံစံအရကြည့်မယ်ဆိုရင်ဒီကောင်လေးဒီဘက်လာပြီဆိုရင်ဆွဲသွင်းတယ်ပေါ့နော်ဆွဲသွင်းတဲ့ပုံနဲ့ဖြစ်နေအပြီးအဲဆိုရင်နောက်တော့ပြန်တင်နေဆိုရင်ဒီရေးလေးကဒီဘက်ကနေပြီးတော့ဒီဘက်ကိုပြန်ရောက်ပြီးတော့သူ့မှာစတော့လောက်ထားတယ်ဒီမှာပေါ့နော်ဒီအဂျက်စ်လောက်ထားတဲ
Saya cakap mana, okay. Alam ni lalu mana, asalnya teh mah kontrak dia belum piano alat cecah cecah mana. Abi, asalnya macam mana soalnya, nado di tafaya limit alat mana, tafaya limit alat nado di mana poni soalnya. Kau di macam mana soalnya, di cek liat beri yang ni, apa sahni yang ni, apa sahni yang ni dia tu jam lo tu apa tapi lo tu aku mah belau mana, tak apa tak apa, okay. Apa tu aku mah belau. Alu leh soal di mana file tua, cerita lagi, na, percaya lagi cuci mana, na, ausen cuci mana, dah liu, ausen lagi cuma file tua le, di kong liya, kat tua, abis ausen yau deh cuma file le, dia di bawah apa kontrol tu buat hamil, di bawah apa kontrol tu buat hamil, asalnya apa kontrol di file tua le, kau tua le tu jangan tu ausen gue, mah file aku, asalnya jangan balik mayam le, apa pihantar mayam. พอเปลี่ยนได้จริงไหมนะพอเปลี่ยนได้ใช่ไหมเลยเล่าอย่างเดียวใช่ไหมอารมณ์ดีคลุ้งเพี้ยนนี่เลยเอาไปนะพอตัวนี้เอาได้ใช่ไหมเอาไปตัวเลยพอตั้งไม่หาดีกว่าตัวเลยตัวพอตั้งไม่ไปแล้วโอเคอันส่วนนี้เนี่ยน่าเล่นไม่ถึงเนี่ยน่าจะเข้าใจเปลี่ยนเปลี่ยนจริงไหมวะนะเล่ามาส่วนนี้แบบนี้เลยที่คนเดินนักกูดีแค่นี้ไหมที่คนเดินแบบจะส่งเนี่ยแบบจะส่งเนี่ยแค่นี้ไหมเอาไปเอาได้ใช่ไหมมาเอาไปคนเดินดีกว่าตัวไหม นะปลาลูกปลาเล็กที่ปากกาตัวลายลูกนะตาตัวน่าเปรี้ยวสวยได้แบบนี้ว่าทุกคู่ตาตัวที่ที่เดียวมาตัวไหนลูกตัวทำไหมนั่นน่าทุกอย่างเนาะเนาะเราเหมี่ยมหมดสวยได้ปงนั่นเนี่ยเช่นเดียวกันหมดเนาะโอเคนั่นส่วนนี้จะเปลี่ยนจริงไหมเอาเส้นไหมสวยเอาไปนะเอาเส้นไหมคอนโดจริงไหมนะตัวกูเลยจริงถ้าปลาลูกอย่างเนี่ยตัวเดียวตัวทำไปละเอาเส้นไหม มาตัวหน้าวันนั้นได้เลี้ยงเนี่ยมาตัวหน้าวันนั้นก่อนจะเอาลูกเอาอย่างใดก็ตามเลยมานะใช้เท่าไรกันเอาไปอาจจะนี่นั่นรู้ปัตตาคุณไม่ใช่เลยปัตตาคุณไม่ใช่เลยปัตตาเอาไปจ่ายเช่นนี้มาจันรู้พอเส้นเส้นเอาแต่ยาวไปเลยแบบนี้เราต้องคุ้งหัวกันนี่ลูกพอยอดเช่นนี้มาพอตาคุณไม่ใช่หรอกโอเคป่ะแล้วส่วนนี้นั่นรู้ที่กลางลิ้วอะไรไม่ถึงมาเลยอะไรไม่ส่วนนี้นั่นรู้เราจะที่ ฟอร์เรเวอร์สกูเปิลโลโลตัวเลสราวุธีแฟร์ลิมิตาลีกาฟอร์เรเวอร์สกูเปิลโลโลตัวเลสราวุธีเย็นเชียงบีบามะเกิดจะเช่าชีวิตมาบ้านะเอาไปตัดเลือดเช่นเพียงจริงไหมพอจะเด้นะแล้วส่วนนี้บาร์ตี้บีเลส่วนนี้ดีกว่าเอลโลโลปุ่นนี่ดีดอมิเทมานะโอเคแล้วส่วนนี้นั่นรู้อากูนั่นรู้เชียงนาวตามยากูเป็นมันบีอาเดียวกูอ่ะพออากูฟอร์เรเวอร์สเปิลโลโลตัวเลสราวุธีเย็นเยอะแบบมาพิบาร์เลย โอเคอาจจะเป็นเราเป็นโมดัลเลยสอดีโมดัลอีกวะนะดีโมดัลด้วยสปายโอเคอาจจะเป็นเดี๋ยวเราเลยจะชัดจริงไหมที่มาที่เลงางงูสีเลยวะนะเลงางงูมาจนเราว่าปลาตัวตรงนี้สวยเลือดตัวกูต้องมีทาร์เลยเลือดตัวต้องมีทาร์เลยปลาเลือดสอดีกลางดีที่ตัวเนี้ยที่ตามเนี้ยที่ตามเนี้ยจนเราคอปาพาลีเนี้ยแชมป์ปากูไปหายเอาไปเลยกูไปหายวะนะหรือว่าจะดูไป
ဒီကောင်လည်းစက်ပေးထားတယ်ဒီငငုတ်ကိုဒီကောင်တော့တက်တက်ပေါ့နော်အဲ့ဒါဆိုရင်နံပါတ်ကြီးကြီးမှာဆိုရင်လောက်ဆိုတာဘယ်လိုလောက်ကိုသွားလဲဒီမှာဒီအလဲဒီရနေပြီးတော့ဂျိုးဒီသူ့ရဲ့ラインတစားသွားတယ်ပြီးတော့အလဲတာမီနယ်ကဂျိုးဒီラインတစားသွားတယ်ဒီအောက်ကဂျိုးဒီラインတစားသွားတယ်အဲ့ဒါဆိုရင်ဘယ်လိုသွားလဲမော်တော်သွားတာဒါကြောင့်မလို့ကျွန်တော်တို့လောက်တာမီနယ်လို့ပြောမှာပါနော်လောက်တာမီနယ်โอเคအဲ့ဒါတစ်ချက်ကြီးကြီးမှာဒီ1 2 3 4 5ကျတော့ပါလဲ supply terminal supply terminal ဘယ်လို supply လဲဆိုရင်ဒီမှာဒီရောက်ဝင်လာတဲ့ line 1 ဒီဒီလိုသွားတယ် line 3 ဒီဒီ terminal သွားတယ် supply ပေါ့နော် supply အဝင်ပေါ့ဒီကောင်ရဲ့အဝင်ကိုကျွန်တော် supply လို့တုံးလိုက်တယ်ပြီးရင်ဒီကောင်က line 3 ဒီဒီ terminal ကိုသွားတယ်နော် okay အဲ့ဒီနေတူပဲဒီဘက်က line 1 ဒီဒီ terminal သွားတယ် line 2 ဒီအလဲတာမီနယ်သွားတယ် line 3 ဒီအောက်ဆုံးတာမီနယ်သွားတယ်ဒါဆိုရင်ဒါဒါကတို့အဝင် line ပေါ့နော်အဝင် line ကဒီငါငုတ်ဟုတ်ပြီနော်ခဏဟိုပါကြတော့ဒီငါငုတ်ကြတော့အထွက် line အဲ့ဒါဆိုရင်တို့ဘုံပါနေတာဗာလဲဆိုရင်ဒီအလဲငုတ်ဒီဘာဖြစ်နေလဲဘုံပါနေတယ်အဲ့ဘုံ line ဒီတို့ဘယ်မှာပြောင်းလဲမှုမရှိဘူးအလဲကျွန်တော် yellow line ကိုအဝင်လဲပြီးထားတယ်အထွက်လဲပေးထားတယ်နော်ဒီဒါပုံလိုင်းဒီနောက်လည်းမရှိဘူးကျွန်တော်တို့ပြောင်းပေးရမှာပါလေ for reverse လဲတဲ့အခါမှာ line နှစ် line ကိုပြောင်းရင်ရပြီနော်အခု RYB ရှိတဲ့နေရာမှာကျွန်တော်တို့ wire line ကိုပုံတည်ပေးထားပြီးတော့ကျွန်တော်တို့ဘာပဲပြောင်းပေးမှလဲဆိုရင် R နဲ့ B line 1နဲ့ line 3ကိုကျွန်တော်တို့ပြောင်းပြန်ပြောင်းပေးမှဖြစ်ပါတယ် okay အဲ့ဒါဆိုရင်ဘယ်လိုပြောင်းပြန်ပြောင်းပေးလဲဆိုကြည့်ကြည့်မယ်ဒီလိုအခြေအနေဒီကျွန်တော်တို့ကြည့်မယ်ဆိုရင်ဒီလိုအခြေအနေပေါ့နော်ဒီလိုအခြေအနေဒီဒီဟာလဲကတ်နေတယ်ဒါလဲကတ်နေတယ်ဒီဘက်တစုံလဲကတ်နေတယ်ဒီဘက်စုံလဲကတ်နေတယ်အချင်းတည်းကနာအရှိမရှင်းပြလာတယ်ဘယ်လိုပဲဒီ hook ဒီခြေလေးရအပေါ်လဲမရောက်သေးဘူးအောက်ဆုံးလဲမကျသေးဘူးအလဲမှာအလဲတနေရရမှာရှိနေတဲ့အချင်းတည်းဖြစ်ပါတယ်ဟုတ်ကဲ့နော်ခုနကခုနဗီဒီယိုလေးနားလည်းမထင်နဲ့ခုနပထမအရှိရ presentation လေးအဲ့တိုင်းပဲအဲ့ဒါကြောင့်ကျွန်တော်ဒီအချင်းတည်းကိုရှင်းပြရခြင်းဖြစ်ပါတယ်အပေါ်လဲသွားလို့ရအောင်အောက်လဲဆင်းလို့ရအောင်နော်ဒီအချိန်လေးမှာထားပြီးတော့ forward reverse ဘယ်လိုလုံးလုံးလဲဆိုတာရှင်းပြနေဖြစ်ပါတယ်အဲဒါကြောင့်မို့ဒီကောင်လေးတွေကိုကျွန်တော်အ close လုပ်ပေးထားတာပေါ့နော်ဘာလို့ close ဖြစ်နေတာလဲဒီကောင်ဒီအလဲ land တော့မှာရှင်းနေလို့တစ်ခုစလုံး close ဖြစ်နေတာ okay အဲဒါဆိုရင်ကျွန်တော်တို့အပေါ်တက်ကြည့်မယ်အပေါ်တက်သွားပြီအပေါ်ဘယ်လိုတက်လဲဆိုရင်အပေါ်တက်တဲ့ clone နဲ့လက်တဲ့အချိန်မှာဒီမှာ app ဆိုတဲ့ magnetic container အလုံးလုံးတယ် magnetic container လုံးလုံးတဲ့အချိန်မှာကျွန်တော်တို့ဒီမှာ line 1 r phase ဒီဝင်သွားလဲဆိုရင်ဒီမှာဒီရောက်တယ်ဒီကနေကူပြီးတော့ r phase ဒီဖယ်ရောက်သွားတယ်အောက်ဆုံးကိုရောက်သွားတယ်ဟုတ်ပြီနော်အပေါ်အောက်ကတော့ခုပေါ့တက်ကီလိုစီလုံးရတယ်အခုကျွန်တော်ဘယ်ပို့ထားလဲဆိုရင် r phase ကိုအောက်ဆုံးကိုပို့ထားတယ်ဟုတ်ပြီနော်ထိုနည်းသူစား y phase ဒီကထွက်လာတဲ့ y phase ဘာလို့ဆိုတော့ဒီကောင် contact ဒီလုံးလုံးနေလို့ line ကဒီကနေဖြတ်စီလာမှာနော်အဲဆိုရင် y phase ဒီအလယ်ငုတ်ဒီအလယ်ငုတ်ဒီပြောင်းလဲမှုမရှိဘူးဒီဘက် contact လုံးလုံးလည်းအလယ်ငုတ်ပဲအလယ်ငုတ်ကို y phase ပဲရောက်နေမှာဟုတ်ကဲ့ b phase ဒီဒီအနေစီလာပြီးတော့အပေါ်ငုတ်အဲ့ဒါဆိုရင်တို့ဒီမော်တာကို supply ဒီ BYR ပေါ့နော်အောက်ကနေရင် RYB okay အဲ့ဆိုရင်တို့ဘာလဲမလဲပေါ့နော် forward လဲမယ်အပေါ်တက်မယ်ပေါ့အပေါ်တက်မယ်ဆိုရင်ဟုတ်ပြီနောက်တစ်ခုတစ်ခုပြောချင်တာကဘာလဲဆိုရင်တို့ဒီ line ဒီဒီမော်တာကိုတင်ရောက်နေတာမဟုတ်ဘူးနော်ဒီနှစ်ခုဒီဆက်ဆက်မှုရှိတဲ့အတွက်ကြောင့်မို့လို့ဂျန်ရှင်ကူးထားတဲ့အတွက်ကြောင့်မို့လို့ဒီ R line ဒီဘယ်ထိရောက်နေလဲဆိုရင်ငါတို့ဒီ terminal ထိရောက်နေတာဟုတ်တယ်နော်ပြီးရင် Y line ကိုကြည့်မယ် Y line ဒီ motor ကိုတင်မဟုတ်ဘူးဒီ terminal ထိရောက်နေတယ် B line ဒီ motor ကိုတင်မဟုတ်ဘူးငါတို့ဒီကနေကူးပြီးတော့ဒီထိရောက်နေတယ်အဲ့ဒီအချိန်နေမှာဒီ connector အလုံးလုံးလိုက်မယ်ဆိုရင်ဘာဖြစ်သွားမလဲဒီဘက်က R phase နဲ့ဒီက B phase ဒီ short ဖြစ်ပြီးတော့ဖုံတိုင်းဖြစ်သွားလိမ့်မယ်ဟုတ်ကဲ့နော်အဲ့ဒီကြောင့်လို့အဲ့လိုမျိုး app လုပ်နေတဲ့အချိန်မှာ download လုပ်မရအောင်ကျွန်တော်တို့ control diagram မှာ interlock ခံပေးထားရမှာဖြစ်ပါတယ်။ဟုတ်ပြီနော်ဘာလို့တာကိုရှင်းပြရလဲဆိုရင်ကျွန်တော်တို့ဟို debug connector လုပ်လို့တဲ့အချိန်မှာ motor ပဲလုပ်နေမှထင်မှာဆိုလို့ပေါ့နော် debug ကိုမိမရဘူးထင်မှာဆိုအမှန်တကယ်ဒီ terminal ကြီးထိရောက်နေတာ။ဒါပေမဲ့ဒါအလုံးမလုပ်ဘူး။နော်ဒါနဲ့အပေါ် line နဲ့ online နဲ့ဆက်စပ်မှုမရှိဘူး။ Okay အဲ့ဒါဆိုရင်ကျွန်တော်တို့ဒါလေးကိုပြန်ပြီးတော့ခွာလိုက်မယ်။ဒါဆိုရင်ဒီလိုပုံစံဖြစ်သွားပြီ။ဒါပေါ်တက်တဲ့အချိန်ကြီးပေါ့နော်။ပေါ်တက်တဲ့အချိန်မှာကျွန်တော်တို့ကဘာလဲအောက်ကနေရင် RYB ဟုတ်ကဲ့နော်လောက်လိုက်အဲ့တော့အောက်ဆင်းကြည့်မယ်အောက်ဆင်းကြည့်တော့ကျွန်တော်ဒီကွန်တာအလုံးလုံးသွားပြီ down ကွန်တာလုံးလုံးတဲ့အချိန်မှာဒီမှာ R phase ဒီကနေစီးလာပြီးတော့ R ဒီပဲရောက်သွားလဲအပေါ်ရောက်သွားပြီဟုတ်ကဲ့နော်
အပေါ်ရောက်သွားတယ်အဲ့လိုမျိုးပဲအပေါ်ရောက်တယ်လို့ဒီမှာဒီကိုလည်းရောက်တယ်ဒါပေမဲ့ကိစ္စမရှိဘူးဒီ content ဒါအလုံးမလုံးဘူး why ဒီ content လောက်လောက်ကြောင့်ဒီရဖလာတဲ့ wifi ဒီလောက်ကိုရောက်တယ်ပြီးတော့ဒီ terminal ကိုလည်းရောက်နေတယ်အဲ့လိုပဲဒီကနေထွက်လာတဲ့ wifi ဒီအောက်ကိုရောက်သွားတယ်နော်အောက်ဆုံး terminal ရောက်သွားတယ်အဲ့လိုပဲဒီဘက် terminal ဒီရောက်နေတယ်အဲ့ဒါကြောင့်ဒီဘက်တာမျိုးထည့်ပြီးတော့စဉ်းစားကြမလို့ဘာလို့တော့ဒီကွန်တက်တာလုံးမလုံးတော့ဒီနှစ်ခုဒီ shop ပြင်မှာမဟုတ်ဘူး interlock ခံထားတယ်။ဒါကြောင့်မလို့ down ကွန်တက်တာလုံးလုံးတဲ့အချိန်မှာ supply နေပါဖြစ်နေလဲဆိုရင်အပေါ်ကကျင် RYB ။ဟုတ်ပြီလား။ငါ app လောက်တော့ကပါလဲအောက်ကကျင်မှာ RYB ။ဒီမှာအပေါ်ကကျင် BYR ပေါ့နော်တစ်ချက်ပြန်ကြည့်မယ်။ BYR ။ Okay ။နောက်ဆုံးတစ်ချက်ငါလေးကွဲပြားတော့တစ်ချက်ပြန်ပြမယ်ပေါ့နော်။app d y r ဟာပြီခွာလိုက်မယ် down စင်မယ် r y b အဲ့ဒါမျိုးဒီကောင်ဒီပြောင်းပြန် layer ချင်းဖြစ်ပါတယ်ဒီမှာ r နဲ့ b ကိုဟိုလဲ change ပြီးလိုက်တဲ့အတွက်ကြောင့်မလို့အပေါ်အောက်ပြောင်းပြန် layer ချင်းဖြစ်ပါတယ်အဲ့ဒါဆိုရင်တို့ဒီ default reverse ဘာနော်ဒီအပေါ်အောက်တက်တဲ့ default reverse ကိုဒီကောင်လေးကဘယ်လို change ပြီးသွားလဲဆိုတာကိုနားလည်မယ်လို့ထင်ပါတယ် okay အဲ့ဆိုရင်တော့နောက်ထပ်လာမဲ့ဟာဒီမှာလဲကျွန်တော်တို့ဒီကောင်ပဲเนาะအပေါ်အောက်တွေဒီကောင်လေးပဲတုံးမိထားမယ်เนาะသူရဲ့ connection ကတော့အတူတူပဲပေါ့နော်အဲ့ဆိုရင်ဒီကောင်လေးဘယ်လို for reverse လေးသွားလဲဆိုတော့နားလည်မယ်ဟုတ်ပြီနော်ပြီးတော့အရှိနောက်တောင်မြောက်ဟာကျတော့ तू ကလွယ်တယ်ပေါ့နော် तू က RYB ကိုလုံးဝချိန်မိလိုက်ရပြီဒီကောင်လေးဖားပြန်မလို့ဘာလို့လဲဆိုတော့ तू က limit switch လေးပဲတုံးထားတာပေါ့နော်အဲ့ဒီချက်ကြည့်ကြည့်မယ် okay အဲ့ဒီဒီနေရာရောက်သွားပြီပေါ့နော်ညရောက်သွားပြီဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ east west เนาะ east ကိုတော့ outline ပေးထားတယ်ရှေ့အပေါ်ဒီအနောက်เนาะဒီဘက်ဒီ down ဒီဘက်ဒီမြောက် okay ပြီးရင်ဒီမှာ up နဲ့ down နဲ့အခြေအနေဟုတ်ပြီနော်အဲ့လေးဘယ်လိုလုံးလုံးသွားလဲဒီမှာဒါသူအတွက်ကျွန်တော် control diagram နဲ့ power diagram လေးဆွဲပေးထားတယ်အဲ့ဒါကျွန်တော် power diagram လေးကိုတစ်ချက်လောက်ကြည့်ကြည့်မယ်ပေါ့နော်ဒါကကျတော့အရှိအနောက်အတွက်မော်တာဒါကကျတော့တောင်မြောက်အတွက်မော်တာဒါကကျတော့အပေါ်အောက်အတွက်မော်တာအပေါ်အောက်အတွက်မော်တာဒီနေရာလေးကိုမရှုပ်ပါဘူးခုနကကျွန်တော်ပြပြသွားလို့ပဲ connection ကိုဝင်မိထားခြင်းဖြစ်ပါတယ်နော်အဲ့ဒါဆိုရင်တော့ဒီဘိုင်းကိုမရှင်းပြတော့ဘူးနော်ဒါဆိုဒီဘိုင်းဒီခုနကကျွန်တော်အရှိမရှင်းပြထားပြီးပါပြီဒီပုံစံလေးလောက်ထားပေးတာဘာပူလာလဲဆိုရင် overload လေးပဲပူလာတာနော်ဒီကောင်က overload ကိုခွဲထည့်အဆင်ပြေနိုင်လို့ကျွန်တော်ခွဲပြီးထည့်ပြီးလိုက်တာဟုတ်ပြီအဲ့ဒါဒီဘက်ကိုအရှင်းမပြတော့ဒီဘက်လေးတစ်ချက်ကြည့်ကြည့်မယ်ဒါတော့အရင် forward reverse ပုံစံလေးပဲအမှားနော် forward လုပ်တဲ့အချိန်မှာဒီ connector အလုပ်လုပ်မယ်လုပ်တဲ့အချိန်မှာ line 1 ဒီ u1 line 2ဒီ v1 line 3ဒီ w1 ဆိုတော့ကျွန်တော်တို့ line 1 line 2 line 3ဆိုတော့ ryb ပေါ့နော် ryb ကအစင်လိုက်ပဲ ryb လို့ပြန်မယ်ဟုတ်ပြီအဲ့ဒါဆိုရင်တော့ဒီ connector လုပ်တဲ့အချိန်မှာအနောက်ပေါ့နော် east ဒါ west လုပ်တဲ့အချိန်မှာမလိုင်း1ဒီနောက်ဆုံးရောက်သွားတယ်เนาะလိုင်း1ဒီနောက်ဆုံးရောက်သွားတယ်လိုင်း2ဒီအလဲမှာပဲထားထားပြီးတယ်เนาะဒီဘက်လောက်လောက်ဒီဘက်လောက်လောက်လိုင်း2ဒီအလဲမှာပဲဒီကလာတယ်လိုင်း3ဒီအရှိဆုံးရောက်သွားတယ်အဲ့ဒါဆိုရင် west controller လောက်တဲ့ချိန်မှာလိုင်း3လိုင်း2လိုင်း1ဆိုပြီးတော့ပြောင်းလဲသွားတယ်ဟုတ်ပြီเนาะအဲ့ဒါဆိုရင်ဒီ power diagram အကြောင်းကိုနားလည်မထင်နဲ့ဒါလည်းအတူတူပဲဒါအရှိနောက်တွေဒါတောင်မြောက်တွေဒီကောင်ကျတော့အပေါ်အောက်တွေအပေါ်အောက်ကခုနအရှိမရှင်းပြထားလို့ပဲ connection ဝင်မိထားခြင်းဖြစ်ပါတယ်โอเคအဲ့ဆိုရင်တို့ဘယ်လိုလုံးလုံးတလဲပေါ့နော်တစ်ချက်ကြည့်ကြည့်မယ် control diagram လေးတစ်ချက်ရှင်းပြအောင်ပေါ့နော်ဒီမှာဆိုရင်တို့ emergency stop တုံးမိထားတယ်နော်ဒီမှာ line 1အနေဖြူပြီးတော့ control line ကို emergency stop ဆိုဒီကောင်လေးခံမိထားတယ်ဟုတ်ပြီအရှိအတွက်အာအရှိတွက် push button လीဒီကောင်းလေးနော်အရှိတွက် push button အရှိနှိပ်လိုက်ရင်ဘာလုပ်မယ်ဆိုရင် e ဆိုတဲ့ connector လောက်လုပ်မယ် e ဆိုတဲ့ connector လောက်လုပ်မယ်နော်အနောက်နှိပ်လိုက်ရင် west ဆိုတဲ့ connector လောက်လုပ်မယ်ဟုတ်ပြီနော်ဒီအလဲကိုခဏဖြောက်ထားမယ်အရှိနှိပ်ရင် east အနောက်နှိပ် west okay သူတို့အရှိနှိပ်တဲ့အချိန်မှာအနောက်နှိပ်လို့မရအောင် interlock ခံထားရတယ် west ကိုဒီလို east ရဲ့ west ရဲ့ normally close ကို east မှာခံထားရတယ် east ရဲ့ normally close ကို west ရဲ့အရှိမခံထားတယ်လို့မျိုး crossing ခံထားတဲ့ data interlock လောက်တာဟုတ်ပြီနော်အဲ့ဆိုရင်ဒီအပိုင်းရှင်းမယ်နောက်တော့ limit switch အပိုင်းဟုတ်ပြီ limit switch အပိုင်းဆိုအပေါ် LS1 LS2 okay အဲ့ဆိုရင်ကျွန်တော်တို့ကြည့်မယ်ဆိုရင်အရှိဆိုတာဒီလိုသွားမှာ
ရှိကို သွားတဲ့ အချိန်မှာ ဘယ်ဟာ ထင် ရက်သွားမယ် ဆိုရင် LS1 ထင် ရက်သွားမယ် ဒါကြောင့် မလို့ LS1 normally close contact ကို เนาะ east မှာ ခံပေးထားတာ ဟုတ်ပြီနော် အဲ့လိုပဲ အနောက် သွားတဲ့ အချိန်မှာ LS2 တင် stop မယ် ရက်မယ် ဆိုတော့ ဒီ အနောက် သွားတဲ့ အချိန်မှာ LS2 ရဲ့ normally close ဒီမှာ normally open နဲ့ normally close တစုံစီ ပါလိမ့်မယ် เนาะ normally close ကို သုံးပြီးတော့ ခံပေးထားတာ ဟုတ်ပြီနော် အဲ့ဒါ ဒါဆိုရင် ဒီ အရှိနဲ့ အနောက် ကို နားလည်မယ် ပေါ့နော် ชินเนี่ยเอาน้าเลยตองเนี่ยเหมี่ยวก็มาโอเวอร์โหลดโอเวอร์โหลดดีเนาะนิวทรัลนิวทรัลก็มาเว้ยคันไปท่าได้ครับพี่นะคือเพียงนิวทรัลนี่แค่ชะเลยอกลงสต็อปตองมายัดตองหมดเนาะโอเคดีพาวเวอร์พอยต์มาแล้วเนาะโอเวอร์โหลดวาลีโอมีเส้นปะท่าโอ้แต่เกสิมูเลชั่นลดได้เฉยๆอย่างปะไปมาဖြစ်ပါတယ်ဒါဆိုရင်ကျွန်တော်အရှင်းနောက်တီးပြီးအရှင်းနောက်တီးပြီးဆိုရင်တောင်းနေမြောက်ရတဲ့အတူတူပဲတောင်းဒီ Self contact, not the end contact, crossing interlock. Limit switch 3, limit switch 4, chatime. Limit switch 3, town toilet cinema, LS 3. No, south go toilet cinema, LS 3, normally closed. No, debugger, not. Not go toilet cinema, LS 4. Not go toilet cinema, LS 4, yeah, normally closed. Fabina. Araga, she not on me, be lobby. ဒါနဲ့မတူတာကဘာလဲဆိုတော့အပေါ်အောက်ကကျွန်တော်တို့ limit switch ကို control မှာမခံထားဘူး limit switch ကိုမှခံထားလဲ fire limit လို့ခေါ်တဲ့ဟာတုံးပြီးတော့ကျွန်တော်တို့ power line မှာခံပေးထားတယ် ဟုတ်ပြီနော် အဲ့ဒီဒီမှာဘယ်လို connection လုပ်ထားလဲ up push button ဒီ up contactor ကိုတွားတယ် down push button ဒီ down contactor တွားတယ် interlock အနေနဲ့ဒီလိုမျိုး crossing up down ခံပေးထားတယ် ဟုတ်ပြီနော် interlock ဒီအရေးကြီးပါတယ် okay overlock ကိုတော့တလုံးချင်းစီနော်နောက်မှခံပေးထားတယ် ဟုတ်ကဲ့အဲ့ဒီမှာဒီကောင်လေးဘာလို့ကပ်ပြီးတော့ဒီကောင်လေးကကွာနေတာလေးပေါ့နော်ဒီကောင်လေးကကပ်ပြီးဒီကောင်ကွာနေတာလေးကြည့်မယ်ဆိုရင်ကျွန်တော်တို့ဒီပုံစံမှာဆိုရင်ကျွန်တော်တို့ဒါဒီကောင်ဒီအပေါ်ဆုံးရောက်တဲ့အချိန်လေးလို့ယူဆမယ်အပေါ်ဆုံးရောက်သွားပြီဒါအပေါ်ဆုံးအပေါ်ဆုံးဆိုတော့ဘာလောက်ထားလဲဆိုရင်ဒီကောင်လေးကိုခွာပေးထားတယ်နောက်အရှိမအောင်ကရောင်းမြန်လေးပေါ့နော်အခုဒီမ
ti kwa ni ya jin phit par de hobi no ale ma so yin na khu lo close phit ni ya a paw song yak ni lo a paw tak phit ma pyu lo da cha ma lo kwa bi tha di na khu wa tha le bo okay da le yo chan lo chat chi ma hobi no a shit twa chi ma no a shit twa ma so lo chan lo is push button ko phi lai me chi ba na hobi now the chat not kha tha chi is push button nei lai da ne is contact alo lo me contact alo de lo ja mu di kaun di kwa ni me kwa de lo ja mu lo west push button phi lo me ya bu alao phi phi west di alo lo ma ma paw bu ha de na pi lo ls1 thi yin di ls1 limit switch di kwa da me haw bi is for nei ji me limit switch di kwa me ya da me okay na a jin no phi tha alao phi phi limit switch kwa de lo ja mu lo is le alo mu lo da အဲ့ဒီမှာဘာပဲလုပ်လို့ရမလဲ west အနောက်ကိုပဲလုပ်လို့ရမယ်အဲ့ဒါကျွန်တော်ဒါလေးကိုပြန်ခွာလိုက်မယ်ဟုတ်ပြီအနောက်ကိုနှိမ့်လိုက်တာနဲ့ဘာဖြစ်သွားမလဲဒီကောင်ဒီအပေါ်တက်အနောက်တောင်းဘူးနော် west ဆောင်မယ်အဲ့ဒီတိုင်း limit switch 1က normal ပုံစံတိုင်းပြန်ဖြစ်သွားမယ်အဲ့တော့ဒီ limit switch 4ကပုံမှန်ပြန်ကတ်သွားမယ် west ကိုနှိမ့်လိုက် west ကိုနှိမ့်ကြည့်မယ်အဲ့ဒီတိုင်း west ဒီအလုပ်လုပ်မယ်ဒီ connector လုပ်လို့ပြီးတော့ဒီ contactability ခွာသွားမယ် west ကိုနှိမ့်လိုက်မယ်ဟုတ်ပြီနော်limit switch ပြန်ခွာသွားတယ် west အလုပ်လုပ်တယ်ဘယ်အချိန်မှာရက်မလဲဒီ limit switch 2ကိုထင်ရက်မယ်ထိသွားပြီနော် limit switch 2ကိုဒီမှာထိသွားတယ် okay အဲ့ဒီမှာနော် west ကိုနှိမ့်လိုက်မယ်ဒီ connector ကပုံမှန်ဖြစ်သွားတယ်နော်ထိထားတယ်အခုထိထားတဲ့အကြောင်းမလို့ limit switch 2ကိုထိတော့ limit switch 2ခွာသွားတယ်ရက်သွားပြီအဲ့ဆိုရင်ဘယ်လောက်ဖြည့်ပြီးအနောက်ဒီအလုပ်မလုပ်တော့ဘူး okay နော်အဲ့ဒါဆိုရင်တော့ဒါလေးကိုပြန်ခွာလိုက်အဘိတကယ် simulation ကိုကျွန်တော်နောက်ထပ် lesson တစ်ခုနောက်ထပ်ပြင်ပါတော့ဒီ simulation အဆက်အမှန်ကိုပြန်ပြောပြအောင်ပါနော်ဒါကတော့ဒီမှာရှင်းပြတာပို့ပြီးတော့နားလည်လွယ်အောင်ပါနော် okay အဲ့ဒါရှင်းတော့ပြီးသွားရင်တော့တောင်းနေမြတောင်းနေမြလည်းအတူတူပဲ start push button နှိမ့်လိုက်တာနဲ့ဒီဟာလှုပ်လှုပ်မယ်သူ့ရဲ့ interlock လေးကခွာသွားပြီးတော့ not ဖြီးလို့မရအောင်လုပ်ပေးမယ်ဘယ်အချိန်မှရက်သွားမလဲဆိုရင်ဒီ limit set 3 limit set 3ကိုထည့်ရက်သွားမယ်ဟုတ်ပြီနောက် start ကိုနှိမ့်ကြည့်မယ်ဟုတ်ပြီနော်တော်ပြီ
recipe ที่จะเป็นจีเมนะสากุนี่ไรไหมมาสากุนี่ไรไหมโอเคสากุนี่ไรนะเอาไปนะที่ LS 3 leaf กว่าตามล่ะที่มาที่ตัวเราจะเอามากว่าตัวเลยกว่าตัวจะเอามูตามไปกูตัวลูกนี้อะไรอาจจะเราพีพีเนี่ยเราโน้ตอะไรเปลี่ยนความอะไรไหมสักเอาไปดีครับเบลตัวมันเนี่ยโน้ตกูตัวมันโน้ตตัวเราเนี่ยดีลิมิตสุดเลยปกมันเปลี่ยนไปตัวมันนะอาจจะโน้ตกูเนี่ยเราไม่ได้กำลังเปลี่ยนแค่ตัวมันลิมิตสุด14ใช่ไหมอาจจะโน้ตหนึ่งไหมปกมันเปลี่ยนไปตัวพี่ถ้าอินเตอร์ล็อกพี่จะติดกำลังกว่าเองจะตัวพี่เอาไปนะโอเคอาจจะน่าเล่นไม่ถึงเนี่ยอาจจะโน้ตดีโน้ตสิ่งเหลวเปลี่ยนความแรงอาจจะโน้ตเช่นเราต้องมีปงงานเหลวแต่เช่นเปลี่ยนจริงๆเอาไปนะเอาไปเช่นอีสมาเนาะได้ยินมาเนาะเช่นนี่เลยตอนนี้โน้ตดีคนอะไรเราบิดอดีคนเดตาดีเมนคนอะไรดีแค่ตัวอะไรแค่ตัวอะไรตัวจำโน้ตดีก่อนดี forward เลยได้ยินมาเนาะ forward เลยที่คนเราล้มลงตัวเองที่กำควาดาวิโรอีกตัวหนึ่งเอาไปอันนั้นที่ push button เปลี่ยนควาดาไหม west เลยลูกเว west ลงเดี๋ยวที่คนเราได้กัดได้ก็จะมู reverse เลยเลยนี่มันจะที่ไหนคนเราควาดาวิโรมาได้ยัดตัวเลยอันนี้เปลี่ยนควาดาไหมเป็น south south เลยลูกเว south คนเราลงเดี๋ยวนี่มันจะที่ไหนอาเฟตัวนั้นเดินจีนมันก็มีอะไรนั่นลูก south คนไหนไหมมานะโอเคยัดต่อไปเลยดีลิมิตสุดจังอ่ะส่วนเรื่องอะไรไหมน็อตส่วนน็อตคนเราเลือกเดยาวมีอันเลยเนี่ย LS 40แบบพี่ตัวเลยยัดต่อเลยโอเคอ่ะส่วนเราดีกว่าเลือกเช็คเพียงทีม is ขวาไหม westอะไรไหม south อะไรไหม north โอเค as we นั่นรู้ซีนเอาตามยาวไปดูโลโลตัวเลยนะอะไรไม่เท่เนี่ยดีกว่าเลยดีดีลิมิตสุดยาคอนโทรลไลน์กูพิจารณาคอนโทรลไลน์พิจารณาจำรู้ MC เอลโลมโลตัวเป็นเนี่ยมอดารีเยอะตัวละโอเคถ้าเป็นแม่ดีพอเอาจะมาดูรอบตัวลิมิตสุดที่ power limit switch ปะเนาะ fire limit ตาลีกู power line ชับปีเลยไอ้ตัวจำลูกบลูกไว้ตัวเลยสุดที่เดี๋ยวมา limit switch ปามาลาเราบูชับปีมาดี power line ชับปีมาโอเคแล้วส่วนนั้นรู้ที่ control ได้เรื่องมันจีกันแต่ก่อนเลี้ยวยังจีมันแล้วกูพอต้องย้อนเดี๋ยวจะจำที่ก่อนสวีทเท่าเนาะเอาเส้นอะไรได้ชิ้นมาบ้าพี่ทำมาจีเนาะเลเชิ้นนี้มาบ้าพี่ทำมาเนาะ down ตาลีเปลี่ยนชื่อแล้ว down เส้นอะไรมา down เส้นอะไรมาบ้าพี่ทำเลยมาเนาะเลยาวตัวเลยเอาส่วนใหญ่บ้าพี่ทำเลยตัวมันไลท์โอเคนั่นจีมันนะพอต้องยาวตัวสวีทเท่าไหร่ดาวน์เซนไลท์ตัวเลี้ยยาวตัวเลยเอาส่งยาวตัวตัวไลท์นะเอาไปทีนี้จีบตัวไปส่งนั่นรู้นั่นจะตะคุบเปลี่ยนเปลี่ยนไปทีนี้เอาจีมันพอต้องยาวนี่ตัวสวีทเท่าไหร่ตัวจำมันดีก่อนนั่นดีกว่านี่พอตะคุบมาเปลี่ยวเอาไปเอาเซนไลท์วะนั่นดีกว่ามาเปลี่ยวเราดีกว่าลีเปลี่ยนคนนั้นหันเนี่ยคนนั้นใช่มาเปลี่ยนในจุดๆไปเอาเส้นอะไรชิ้นมาบาร์พี่ตัวเล็กชิ้นมันคุณลุงแก่นี่เด้เอาส่งพี่ได้ชิ้นนี้มาที่เขาดีขวาตามไปเอาเส้นมึงพี่ตัวเอาไปนะแค่จริงๆนะเอาเส้นไหมตาเล็กตุ๊บๆไปตาเล็กตุ๊บๆไปโอเคเอ้ยส่วนนี้นรกดีมาบาลุนเดี๋ยวนรกดาวน์พุชปัตุงนี่ทาร์เลยนี่ทาร์เลยตัวจังหวะดาวน์มังนาดีคอนเทนต์เราลงนี่ลงในเดียวจะจำมันมา MC ก็เราลงในมาดูพี่ท่าด้วยที่อะไรเราลงในมาดูดอมอตาร์กูสับไลน์ไม่เอาดอกแบบนี้เลยรู้ดีมาพี่ท่าอะไรตัวจำ power line พี่ท่าอะไรตัวจำนะโอเคอันนี้เราเปลี่ยนสุดไลน์ไหมสุดไลน์ได้เช่นกันมาแบบที่ทำเลย MC ลงในลงดอกคนนั้นหันมาดูนะคนนั้นลิมิตสุดก็พี่ท่า MC อยู่พี่ปลายที่กำลังจะรอที่ push button ที่ MC อยู่มาพี่ปุ๊นะมา down push button ในมั้ยที่ลิมิตสุดก็พี่ตาไฟล์ลิมิตอะไรพี่ไล่ตาเอาไปดีกว่าเปลี่ยนสุดไลน์เนี่ยไอ้ยังไงบาลุ่มเลย
East west south north down up ဒီကောင်းလေး down ဖြစ်ရမှာဟုတ်ပြီအဲဆိုရင်နားလည်မယ်ထင်ပါတယ်ဒါဒီကောင်းလေးကိုအစားဆုံးတစ်ချက်လောက်ပြန်ကြည့်ကြည့်မယ်ပြီးရင်အမှန်တကယ်အပြင်မှာ simulation လောက်တာကိုပြပြပေးသမှာဖြစ်ပါတယ်နော်နောက်ဆုံးဒီကောင်းလေးကိုတော့နားလည်မယ်ထင်တယ်နော်โอเคเนาะဟုတ်ပြီ east လောက်မယ်And the line west and power line is not that you can bounce it again and the line and the county piano I'm hope I was not the chin of a good time you got a look at a jam you know the only piano I'm hope ls2d as a being sought okay and the line man not ပါလာပြီ limit ဆွဲထိတာဟုတ်ပြီဒီကဒီကောင်လေးပြန်လှည့်လိုက်မယ်ပြီးရင် down မနော် down ဒီဘက်က switch ကွာသွားတယ်ဒီကောင်လေးပြန်လှည့်လိုက်မှ MC ရသွားမှာဟုတ်ပြီ app မနော် MC ကအလုံးလုံးနေတော့မယ်နော်ဒါပေမဲ့ motor မလဲတော့ဒီကောင်လေးပြန်ခွာတော့မှာဟုတ်ပြီအဲ့ဒါဆိုရင်ဒီဒီကောင်လေးကိုနားလည်မယ်ထင်ပါတယ်အဲ့ဒါဆိုရင်တော့အပြင်မှာတကယ် simulation နဲ့ပြပြပေးသွားမှာဖြစ်ပါတယ်ဒီကောင်လေးကိုနားလည်ပြီဆိုရင် okay ဟုတ်ပြီဒီမှာဆိုလည်းဒါဒီ control ပုံဒီကနားရှေ့က control ပုံနဲ့အတူတူပဲဒီကောင်လေးကိုကျွန်တော် screen show ရိုက်ပြီးတော့ထည့်ထားခြင်းဖြစ်ပါတယ်ဟုတ်ပြီနော်မနာလိုပဲကျွန်တော်ပါထည့်တာလေ LS1 LS2 LS3 LS4 ပြီးရင်ဒီကောင်ဒီဒီ control tower မှာပါဝင်နေမရှိဘူးเนาะဒီမှာ fire limiter ဆိုတဲ့ကောင်လေးအလုံးလုံးအောင်လို့ကျွန်တော်ဒီဘက်မှာ create လုပ်ထားခြင်းဖြစ်ပါတယ် okay အဲဆိုရင်တော့ run ကြည့်လိုက်မယ် breaker ဖွင့်မယ် main breaker ဖွင့်မယ်ဟုတ်ပြီနော်เนาะ east name မယ်เนาะရှင်းသွားတယ် west name မယ်နောက်တော့ငါနော်တူတူပဲနော်ဒါတကယ် simulator နဲ့ဆန်းတာ is နှိပ်ထားတယ် limit ချင်းဘာဖြစ်သွားမလဲ limit ကွာပြီးတော့ရက်သွားတယ်ဖြစ်ချလဲဘာမှဖြစ်တော့ဘူးပြန်လွတ်လိုက်မယ်ဟုတ်ပြီဒါဆိုရင်တို့အရှိတောင်းမပြေတော့ဘူးအနောက်ပဲသွားမယ်နော် push button ဒီရမှာနှိပ်တော့ကျွန်တော်ဒီကနှိပ်မယ် west နော်ဒီအချိန်နေမှာကျွန်တော်တို့ east လဲသွားလို့ရတယ် west လဲသွားလို့ရတယ်မတ်စကိုနှိပ်ထားတယ်လီမစ်ဆွစ်တီတော့ရပ်သွားတယ်โอเคနောက်ကနာဒါဒီကောင်လေးတွေ့မထင်ねဒီဟာလေးတစ်ချက်ကြည့်မှာပေါ့နော်အခုဆောက်โอเคဆောက်ဒီမှာ forward လဲနော်နောက်ကြတော့ဗာလဲ reverse လဲနော်โอเคအဲ့တော့ဒီချင်းနေမှာ short ကိုပြန်နှိပ်မယ်နောက်ဆုံးရတဲ့ချိန်မှာ limit switch TV ရတော့မှာ။ဟုတ်ပြီ။အဲဆိုရင် not ဒါကနအရှိမပြတဲ့ power point နဲ့တူတူပါပဲ။ဒီကောင်ကတော့အမှန်တကယ် simulation လုပ်ထားတာပေါ့။ဟုတ်ပြီ။ Okay ။အဲဆိုရင်တော့ short နှိပ်နေတဲ့အချိန်မှာ not ကိုနှိပ်ကြည့်မယ်။ short လုံနေနော်။မှန်တော့ not နှိပ်မယ်။နေရာအဲ့လိုတက်မှာ interlock ခံထားလို့ဒါကြောင့် interlock ကမဖြစ်မဖြစ်လိုအပ်တာပါ okay အဲ့လိုပဲတော့အခုကျွန်တော်ပြန်ဆောင်လဲ east ဆောင်မယ် east ဆောင်ရခြင်းနေမှာကျွန်တော် not နှိပ်မယ်ဒီလိုမရအောင်မနော် interlock
ခံထားလို့မှာခွာနေတယ်โอเคအဲ့ဒါရင်တော့ရှင်းအောင်တောင်မြောက်ရသွားပြီပေါ့နော်အဲ့ဒါရင်တော့ဗာလဲအပေါ်အောက်ကိုတစ်ချက်ကြည့်ကြည့်မယ်အပေါ်အောက်ဆိုရင်အခုအချိန်နေဒီဒါကချိန်ပေါ့နော်ချိန်ကဒီအခုဒီ limit switch နဲ့အပေါ် limit switch အောက် limit switch ချားမှာရှိတဲ့အတွက်ကြောင့်မလို့ဗာဖြစ်နေရလဲဆိုရင် content နှစ်စုံဒီဒီဘက် content ကောဒီဘက် content နှစ်စုံဒီ close ဖြစ်နေတာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့အပေါ်ဆင်းဆင်းအောက်တက်တက်ရတယ် app ကြည့်မယ် okay down ကြည့်မယ် okayကြားထဲမှာဆိုရင်ဒီ content ဒီပြောင်းလဲမှုမရှိဘူး။ဟုတ်ပြီ။ကျွန်တော်တို့အပေါ်အဆုံးတွေထွားကြည့်မယ်။နော်။ငါဖိထားလို့မယ်နော်။ငါဘာဖြစ်သွားလဲ။ power line ကိုသူကဖြတ်ပလိုက်တာ။ဒါကြောင့်မလို့မတော်မလဲတော့။ Okay. အဲ့ဒါ down သွားမယ်။နော် down ပြတဲ့အချိန်မှာနှစ်ခုလုံးဒီကတ်သွားတယ်နော်။ဒီကြားထဲမှာဆိုရင်။အဲ့ဆိုရင်အောင်ဆုံးရရင်ပါခွာတော့မယ်ဒီဘက်ကဟာလေးခွာတော့မယ်ဒီကောင်ဒီပေါ်လိုင်းကိုဖြတ်တော့လိုက်တာโอเคအဘီအဇင်ကျွန်တော်တို့အရှင်းနောက်တောင်မြောက်အပေါ်အောက်ကိုဒီဘလူလောက်သွားလဲဆိုတော့နားလည်းမထင်ပါနဲ့အရှင်းမှာလည်းရှင်းပြန်သွားပြီးဝိုင်းတာလည်းလက်တွေးရှင်းပြပေးခြင်းဖြစ်ပါတယ်โอเคဒီကောင်လေးရှက်နည်းနည်းလောက်အလဲရွှေ့လိုက်မယ် Yes အဘီဒီကောင်လေးကို not နည်းနည်းရွှေ့လိုက်okay let me switch လောက်သွားပြီနော်ညဒီကောင်လေးကိုကျွန်တော်ဒီမှာအပေါ်တွားလို့မရတော့ဘူးကျွန်တော်အောက်နည်းနည်းဆင်းလိုက်မယ် sorry အောက်ဘက်နဲ့တက်လိုက်မယ်နော်ဈာအချင်းနေဆိုရင်ဒီလိုပုံစံရှိနေတာဟုတ်ပြီအဲ့ဒါရင်တော့ဘာလေးနဲ့လောက်ပြမယ်ဆိုရင် overload လေးဖြတ်ပြမယ်ပေါ့နော်အခုတော့အနောက်သွားပြီး overload ဖြတ်လိုက်မယ်အနောက်သွားပြီးတော့ overload ဖြတ်လိုက်မယ်ကျက်သွားပြီနော် okay overload ပြန်တွင်းအနောက်ဆက်သွားမယ်push button လောက်လိုက်မယ်အဲ့လိုပဲတော့ဒီမှာဆိုရင် not ကိုသွားမယ် overload ဖြစ်လိုက်မယ် overload ခွာသွားတယ်ဘာမှမလုပ်တော့ဘူးဟုတ်ပြီဒါဆက်သွားနေတယ် limit switch ရင်ပြတ်သွားမယ် okay အဲ့လိုပဲတော့ off ဆင်းမယ် off ဆင်းချိန်မှာ overload ဖြစ်လိုက်မယ်လုပ်တော့ဘူး okayအပေါ်ဆုံးရောက်သွားတယ်ပါဝါကိုဖြတ်လိုက်မယ်ဒေါင်းဆင်းမယ် overload ဖြတ်လိုက်မယ်ဘာဖြစ်သွားလဲရက်သွားမယ်နော် overload ဖြတ်လိုက် okay အောင်ဆုံးရောက်တာ ਨੇ ခွာသွားပြီနော် okay ပြီးရင်တစ်ခုခုလောက်ပြီးတော့ကျွန်တော် emergency store နဲ့ဖြတ်ပေးမယ်အခုအဲဒီအလဲရဟာလေးပေါ့နော်တောင်ဘက်သွားမယ်တောင်ဘက်သွားလို့မှကျွန်တော်တို့အရှေ့ဘက်သွားလဲရရနော်နှစ်ခုလုံးပြန်နေလို့လဲရရဒီအောက်ဘက်ကိုပြန်နေလို့လဲရရโอเคအဲ့ဒါရင်ကျွန်တော်တို့ဒီအချိန်နေမှာဘာလုပ်လဲ emergency stock ကိုနှိပ်လိုက်မယ်နော်အားလုံးကိုသူကဖြတ်တော့ပြလိုက်ပြီโอเคဒါဆိုရင် emergency stock ကိုအလိုက်မယ်အဲ့ဒါကျွန်တော်တို့အားလုံးပုံမှန်ပြန်ရန်လို့ရသွားပြီဖြစ်ပါတယ်။ဟုတ်ကဲ့ပါ။အဲ့ဆိုရင်ကျွန်တော်ရဲ့ဒီ over green lesson အကြောင်းကိုနားလည်မယ်ထင်ပါတယ်။နောက်ပတ်တူးနည်းနည်းတော့ဒီကောင်လေးကိုဘာလို့ပြမယ်ဆိုရင်အဲ connection ဝင်ပြပေးမယ်ပေါ့နော် wiring connection ကိုကျွန်တော် power point နဲ့လည်းဝင်ပြပါမယ်။ဟုတ်လို့ဆိုဒီကောင်လေးနည်းနည်း use ရှင်းတဲ့အတွက်ကြောင့် power point နဲ့ဝင်ပေးမယ်။နောက်ဒီကောင်ကိုတော့ပေါ်ပိုင်းတော့ဝင်တော့ဘူးเนาะပေါ်ပိုင်းရှင်းပါတယ်ဆက်ကတာလွယ်ကူတဲ့တော့ကြောင့်မလို့ဝင်ပြတော့ဒီ control ဘိုင်းကို connection ဝင်တော့မှာဖြစ်ပါတယ်နောက်ပိုင်းမှာပေါ့เนาะโอเคပါအဲ့ဒါဆိုရင်ကျွန်တော် lesson နောက်ရောက်ရင်ကျွန်တော်ပြပါအားလုံးကျေးဇူးတင်ပါတယ်